နောက်တစ်ခုကျွန်တော်တို့မှတ်ထားပါအလ္လာဟာကုရ်အန်မှာအမိန့်ရှိထားတယ်ဝါကာလာရော့ဘူကူမုဒူနီအစတဂျီဘလကွန်အလ္လာကျွန်တော်တို့ကိုအမိန့်ရှိထားတယ်အသင်တို့တို့အတောင်းငါအလ္လာစီကအစတဂျီဘလကွန်ငါအလ္လာလက်ခံမယ်လက်ခံနော်အလ္လာဟာကုရ်အန်မှာဂတိပေးပြီးသားမင်းတို့တောင်းတဲ့ dua တွေအကုန်ငါအလ္လာလက်ခံမယ်ဒါကြောင့်ကျွန်တော်တို့တောင်းတဲ့ dua ဘတော်မှကဘူလ်မဖြစ်စရာမရှိဘူးအလ္လာဂတိပေးထားပြီးသားနော်ဒုနီးယားမှာအလ္လာဂတိလောက်ဘသူဂတိပူပြီးတည်မလဲနော်တာမန်လူရဲ့ဂတိထက်မင်းရဲ့ဂတိပူတည်လိမ့်မယ်မင်းရဲ့ဂတိထက်ဘယင်းရဲ့ဂတိပူတည်လိမ့်မယ်နော်ဘယင်းနေအားလုံးရဲ့ဘယင်းတကဘယင်းဖြစ်တဲ့အလ္လာဂတိဟာဘလောက်တောင်းမှတည်မလဲဒါကြောင့်ကျွန်တော်တို့မှတ်ထားပါအလ္လာရဲ့ဂရိမုတ်ချတည်တယ်ကျွန်တော်တို့တောင်းတဲ့သူကဘတော်မှအလ္လာဟတာမဖြစ်ဘူးနော်ဒူအာတိုင်းကိုအလ္လာလက်ခံတဲ့ပုံစံ၃မျိုးနဲ့နော်အဲ့ဒါလေးလေကျွန်တော်တို့သိထားတင်တယ်ကျွန်တော်တို့ရဲ့ဒူအာတွေကိုအလ္လာရှင်မြတ်သခင်ပုံစံ၃မျိုးနဲ့အလ္လာလက်ခံတယ်တစ်မျိုးကပါလေကျွန်တော်တို့ဘာတောင်းလဲတောင်းတာအလ္လာပေးလိုက်နော်ကျွန်တော်တိုက်တောင်းနေတိုက်ပေးလိုက်တယ်ကားတောင်းနေကားပေးလိုက်တယ်ဆိုင်တောင်းနေဆိုင်ပေးလိုက်တယ်ဥစ္စာတောင်းနေဥစ္စာပေးလိုက်တယ်နော်တောင်းတာကိုအလ္လာချက်ချင်းပေးလိုက်တယ်အဲ့ဒီပုံစံတစ်မျိုးနဲ့အလ္လာလက်ခံတာလည်းရှိတယ်နော်အဲ့ဒါကပုံစံတစ်မျိုးတောင်းတာချက်ချင်းပေးလိုက်နော်နောက်ပုံစံတစ်မျိုးကြတော့ကျွန်တော်တို့တောင်းတာကိုအလ္လာမပေးဘူးနော်ကိုကတော့တောင်းတာကပတ်စံတောင်းတယ်နော်ကိုကတော့နော်ဥစ္စာတောင်းတယ်အလ္လာမပေးဘူးနော်မပြီးပင်နဲ့ကျွန်တော်တို့စီကိုလာဖို့ရှိတဲ့မူစီဘတ်အကြီးကြီးတစ်ခုကိုအလ္လာဟ်ချိုပြီးပယ်ပေးလိုက်လိဇာအတဲမိတ်ဆွေညီနောင်များခင်များအဲ့ဒါမျိုးလေးရှိတယ်နော်တခါတခါအလ္လာဟ်တိတဲ့ဒီပန်သားကိုသူတောင်းတာပြီးနေတာထက်ဆိုင်ရင်နော်သူ့စီရောက်လာမဲ့မူစီဘတ်ကိုဖယ်ပေးလိုက်ခြင်းကသူ့အတွက်ပိုပြီးအဆင်ပြေသွားမယ်နော်ကျွန်တော်တို့ကတောင်းနေတယ်ယအလ္လာဟ်ကျွန်တော်ကိုသိမ့်တရားပေးပါနော်အလ္လာဟ်ကသိမ့်တရားပေးလိုက်လို့ရဒါမှသူ့စီမှာမူစီဘတ်တစ်ခုလာနေတယ်အဲ့ဒီကောင်ကသိမ့်9ယောက်လောက်ကုန်မဲ့မူစီဘတ်ဒီတော့အလ္လာဟ်သိမ့်တရားပေးမဲ့နေရာမှာဟူမူစီဘတ်ကိုဖယ်ပေးလိုက်တယ်ကျွန်တော်တို့အတွက်ဘေဟာကကိုအကျိုးရှိသွားလေတောင်းတာရတာထက်နော်မူစီဘတ်ဖယ်ရှင်းခံလိုက်ရတာကပိုပြီးအကျိုးရှိသွားမှာပဲလိဇာအတဲမိတ်ဆွေညီနောင်များခင်များအဲ့ဒီပုံစံမျိုးနဲ့လည်းအလ္လာဟ်ရှင်မြတ်တခင်လက်ခံတာရှိတယ်နော်ဝါကီယာလေးတစ်ခုရှိတယ်တခါကလူတစ်ယောက်ကနော်သူကအင်မတန်ကြီးတဲ့စီးပွားရေးသမားတစ်ယောက်နော်သူကကရာချီကနေပြီးတော့လာဟောကိုသူသွားရမယ်။နော်ဟိုမှာလေလံဝဲတစ်ခုရှိတယ်။အဲ့ဒီလေလံကိုဆွဲနိုင်မှတစ်နှစ်တာသူ့လုပ်ငန်းတွေလဲပတ်။နော်ဟိုလေလံဝဲကိုသူက quality flight ချိန်ပြီးတော့သူသွားမှာ။နော်သူအဲ့ဒီလိုနဲ့လေးစိတ်ရောက်တော့ flight ကသူဝယ်ထားတဲ့နေလက်မှတ်ဝယ်ထားတဲ့ flight က cancel ဖြစ်သွားတယ်။ cancel ဖြစ်သွားတော့သူချက်ချင်းနောက်တစ်စီးသွားပြီးဝယ်တယ်။နော်အဲ့ဒီတစ်စီးကသူ့ကိုပြောတယ်လက်မှတ်ဖြေသွားပြီ။နော်သူပြောတယ်မင်းတို့ကြိုက်တဲ့ပတ်စံတောင်းတာပြီးမယ်။နော်ဒီအကျုံးကပြောတယ်မရဘူးလူပြည့်သွားပြီမတင်နိုင်တော့နော်မဖြစ်ပြင်အောင်ကွာတခုံလေးလုံပေးပါမရဘူးတင်လို့မရတော့နောက်ဆုံးနော်သူတတ်တော့အစနာခံပြီးပြောတယ်တတ်တော့တောင်းပန်ပြီးပြောတယ်ကွာလုံးဝလက်မခံတော့နော်အဲ့ဒီလိုနဲ့သူစိတ်တကျသွားတယ်သွားပြီငါဒီလီလန်ပွဲမမီရင်တော့ငါ့ရဲ့လာမယ့်နေ့လဲပတ်ဖို့အတွက်လုပ်ငန်းတွေအများကြီးခက်ခဲသွားလိမ့်အဲ့ဒီလိုနဲ့သူစိတ်တကျပြီးတော့သူပြန်လာနေတဲ့အချိန်နော်သူစီဖုန်းဝင်လာတယ်တရင်တစ်ခုသူကြားလိုက်ရတယ်သူအတင်းဝယ်နေတဲ့လင်းလက်မှတ်နော်အဲ့ဒီလင်းရထွက်သွားပြီးတော့လမ်းမှာပြတ်ကျသွားတယ်နော်အဲ့ဒီလိုနဲ့ချက်ချင်းသူဝင်းတာပြီးမိမစီဖုန်းဆက်တယ်မိမကြီးအလ်ဟမ်ဒူလ illah ငါလင်းလက်မှတ်မရလိုက်ဘူးနော်ငကိုတော့ကတော့သူပဲစိတ်မကောင်းဖြစ်နေတာစုလိုတာကနော်လူတယောက်ကသူ့ရဲ့ဖြစ်ချင်တဲ့ဆန္ဒကိုအလ္လာဟ်မဖြစ်ပေးလိုက်ဘူးနော်သူလင်းလက်မှတ်လူချင်တာဖြစ်ချင်တဲ့ဆန္ဒအဲ့ဒါကိုမဖြစ်ပေးဘဲနဲ့အလ္လာဟ်သူ့စီမှာလာမဲ့မူစီဘတ်အကြီးကြီးကိုဖယ်ပေးလိုက်တယ်လိဇာအတ္တမိတ်ဆွေညီနောင်များခင်ဗျာဒီပုံစံမျိုးတူအားလက်ခံတာလေးရှိတယ်။နောက်ပုံစံတစ်ခုရှိတယ်ကျွန်တော်တို့တောင်းတယ်။နော်အလ္လာဟ်ကျွန်တော်ကိုတတိဖြစ်အောင်လုပ်ပေးပါ။နော်ကျွန်တော်ကိုဘာလုပ်ပေးပါညာလုပ်ပေးပါ။နော်အလ္လာဟ်သိတယ်ဒီကောင်တတိဖြစ်သွားရင်သူ့အတွက်တော့ပြဿနာမရှိဘူး။သူ့သားသမီးပျက်စီးသွား။နော်သူ့မိမလည်းပျက်စီးသွား။နော်တခါတခါဒီလိုလေးရှိတယ်ကျွန်တော်တို့ရဲ့တတောင်းအလ္လာဟ်တတ်မှတ်ထားပြီးသားဒီတော့သူ့ငါပတ်စံချမ်းသာအောင်လုပ်ပေးလိုက်ရင် तू ကတော့စံစားရမှာမဟုတ် तू ပတ်စံနေနဲ့သူ့ရဲ့သားသမီးတွေသူ့ရဲ့အပေါင်းအသင်းတွေတွားပြီးတော့နော်ဖစ်တနာတွေလှုပ်လိုက်မယ်ဘာဘာတွေလှုပ်လိုက်ဒီတော့အလတ်တိတယ်အဲ့ဒီအပေါ်မှာအဲ့ဒီအပေါ်မှာကျွန်တော်တို့ရဲ့ဒူအာကိုလက်မခံဘူးနော်လက်မခံပေမဲ့လည်းအလတ်ဒီတိုင်းမထားဘူးကျွန်တော်တို့ဒူအာဒီအားလုံးကိုစုပြီးတော့အာခီရတ်မှာနော်အကောင့်တစ်ခုဖွင့်ပေးထားတယ်အဲ့ဒီအကောင့်မှာဆော်ဝါးအဖြစ်နဲ့အလတ်သိမ်းပေးထားတယ်မနက်ဖြန်ကေယာမတ်နေ့ကျရင်ကျွန်တော်တို့အလတ်စီရောက်သွားမယ်ရောက်တဲ့အခါအလတ်အဲ့ဒီအကောင့်ကိုဖွင့်မယ်နော်ကျွန်တော်တို့စီဆော့ဝတ်တွေတပုံကြီးရောက်လာမယ်အလတ်ကိုမေးမယ်ယအလာတလုံးဆော့ဝတ်တွေတပုံကြီးဘယ်ကနေဘလို့ရောက်လာတာလဲအဲ့ဒီအခါအလတ်အဖြေပေးမယ်ဟေးဘန္ဒာနော်ဟေးဘန္ဒာမင်းဒုနီယာမှာဒူအာရီလုပ်ခဲ့တယ်မင်းဒူအာရီကိုငါအချောင်းချောင်းချောင်းလက်မခံပြစ်ခဲ့ဘူးလက်မခံလိုက်ဘူးသူ့ပြင်မဲ့မင်းလက်ဖြန့်နဲ့
တောင်းပြီးတော့သူကတောင်းတဲ့သူအားမင်းလက်ဖြန့်လိုက်တဲ့တောင်းခြင်းကိုငါဘရောမအလဟတမလုပ်ဘူးအဲ့ဒီရဲ့အစာငါဆဝတ်တိမင်းအတွက်စုပေးထားတာနော်အဲ့ဒီအစာမင်းဆဝတ်တိယူလိုက်ကွာအဲ့ဒီအခါဘန္တာလျှောက်ထားမယ်ယာအလာကျွန်တော်ဒုနီယာမှာတောင်းခဲ့တဲ့သူအားဒီတစ်ခါမှအလာလက်မခံဘဲနဲ့ကျွန်တော်ကိုအားလုံးဆဝတ်တိကြီးပဲပေးလိုက်ရင်ဘယ်လောက်ကောင်းမလဲလေးစားအတင်မိတ်ဆွေညီနောင်များခင်ဗျာဒီတော့သူအားဟာအလတ်ရှိမဲ့တကယ်အဲ့ဒီပုံစံ၃ခုနဲ့လက်ခံနေကျွန်တော်